ကျွန်တော်တို့ဖွယ်တွေကဖြုံမမောင်ကနိုင်ငံခြားမှာစားသွားတင်ပါတယ်ကျွန်တော်တို့ဒီခုဖုံးဆက်နေခဏနော်ကောက်ကြီးကောက်ကြီးခဏခဏခဏမင်းစကားနဲ့ပြောလိုက်မင်းစကားနဲ့ပြောဒီမှာပြိတ္တတွေရှင်ခဏနော်ပြောပြောဟယ်လိုကျွန်မပြော高级这边有有都飘了杨万年的地位嘛都飘别人嘛飘别人了这种肉飘我们家我万年转的机会来等一下这次的心里我飘过一遍吧怎么样 OK မင်းကိုစပြီးခဲ့တဲ့နေ့ရက်အတိတ်ကအကြောင်းကိုကြွေးခက်တွေးလျက်ပဲစဉ်းစားခဲ့တဲ့အချိန်ကာလကိုနောက်လဲငါတို့တွေပျော်ခဲ့ကြတဲ့ဆော့ခဲ့ကြတဲ့အချိန်လဲစဉ်းစားရင်မျက်ရည်ဆိုးလို့လွမ်းတဲ့စိတ်ကိုချိန်လျက်ရှင်တို့ကဒီအချိန်ဆိုငါတို့နဲ့မင်းကအများနဲ့ရှိတယ်ခုကြတော့ဘွားရဲ့လမ်းကျော်အဝေးဆုံးရက်ကိုထားလို့ပြေးထွက်ကြံခဲ့ကနေတိုင်းခဲ့ရင်မင်းရဲ့အကြောင်းကိုသတိရမိခြင်းသိချင်တဲ့ဖြိုးမောင်မောင်ကိုငါစိတ်ထဲမှာသတိရမိခြင်းရှင်တို့မစဉ်းစားရင်တကယ်သိတွမ်းနဲ့ပြင်းသွားရင်ကြည့်ရတဲ့သင်ငယ်ချင်းရဲ့ကြည့်ရောင်းရဲ့စိတ်မတန်ရာဖြစ်ခဲ့ရာသေခြင်းရဲ့ဖဲချိန်ပြန်တွေ့ကြမလဲရှင်တဲ့မှာစဉ်းစားရင်တကယ်သိလွမ်းနေပြင်းသွားရင်သိရတဲ့သံငယ်ချင်းရဲ့မင်းမရှိရောငါရဲ့စိတ်မတန်ရာဖြစ်ခဲ့ရာသေခြင်းရဲ့ဖဲချိန်ပြန်တွေ့ကြမလဲရာဘဘင်းကနေထွက်ပြီးတော့ရှောက်နေခဲ့ရဲ့လောကိစ္စကြောင်းပြလို့တည်သူဟိုကိုသွားခဲ့ကြတယ်လက်မိတ်ကသမင်းဆိုင်မှာဝင်တိုင်းပြီးတပင်းနဲ့စားတဲ့မင်းတောက်တဲ့ရေသာမှုကငါအမြဲတမ်းပေါက်ပေးခဲ့တယ်ငါတို့ဘက်ဝက်ကလေးလို့ဝိုင်းစားရင်စိတ်မကောက်ပဲဖိုင်လို့လည်းရမ်းမြရင်လို့ပြောရင်လည်းပြုံးမပြတ်ပဲစားကြိုက်တဲ့မင်းရဲ့စိတ်ကမိလင်းကြီးချစ်ချင်တဲ့ဘာမှမသိဝမ်းကောက်ခဲ့တဲ့မင်းနဲ့မဲကကောက်ကြီးတဲ့ဒေါသတွေတိတ်ကြီးတဲ့ကောက်ကြီးကိုငါလွမ်းတယ်မြစ်ချီတော့ရှင်တဲမှာငိုချင်သလိုငါဖြစ်တဲ့ငါချစ်တဲ့တကယ်ချင်းကငါတို့ကိုချန်ကြည့်ခဲ့ရှင်တဲမှာလွမ်းသလိုနဲ့မင်းမချီတော့အနေခက်ခဲ့မင်းဘွားရဲ့ကြီးမန်းချက်ရောက်အောင်လို့စူးစားပါဝိရိယနဲ့ဒေါသလို့သူများတဲ့ကောင်စူးစားပါငါတို့ကဒီစကားပဲမင်းကိုပြောဖို့ရှိတာပါမင်းသိပါကွာမင်းရငါရဲ့ချစ်ဆုံးတကယ်ချင်းပါကွာရှင်တဲမှာစဉ်းစားတကယ်ဒါနဲ့ဒီရတဲ့ငယ်ချင်းရဲ့မြစ်ချီတော်မရဲ့စိတ်မှာတန်ရာဖြစ်ခင်ဒီရတဲ့ငယ်ချင်းရဲ့ဘယ်ချင်းပြန်တွေ့ကြမလဲရှင်တဲမှာစဉ်းစားရင်တကယ်သိတော့နဲ့ပြီးတော့ဒီရတဲ့ငယ်ချင်းရဲ့မြစ်ချီတော်မရဲ့စိတ်မှာတန်ရာဖြစ်ခင်ဒီရတဲ့ငယ်ချင်းရဲ့ဘယ်ချင်းပြန်တွေ့ကြမလဲပြောတော့နောက်သုံးနှစ်ဆိုပြန်လာမယ်မြောက်ပြီးမှခြေချကနေမှုရပညာရင်းတက်ဖို့လို့လို့ပါငါဘွားရဲ့ကြက်လန်းကိုနိုင်ငံခြားမှာရှာမလို့ပါတန်ထိတ်တန်ကြဆန်းကွာအမြင်ဆုံးပါကိုမြော်ကျိုးသားခဲ့ချင်းတွေကိုတမိုးချီအောင်အသုံးချခဲ့သိုးရတဲ့ချင်းသိုးတွေကိုမလုတ်ခဲနဲ့မင်းဘဝအတွက်စိတ်ထဲမှာထားခြင်းရှင်မဲချက်ကိုမပေးပြင်းနဲ့ချင်းချင်းဟာငါငိုရင်းရေးခဲ့တာမင်းအတွက်ရှင်မဲမှာစဉ်းစားရင်တကယ်သိရောနဲ့ပြင်းပွင့်တည်ရတဲ့တန်ငယ်ချင်းရဲ့မြစ်ချီတော်မရဲ့စိတ်မှာတန်ရာဖြစ်ခင်ဒီရတဲ့တကယ်ချင်းရဲ့ဘယ်ချင်းပြန်တွေ့ကြမလဲရှင်မဲမှာစဉ်းစားရင်တကယ်သိရောနဲ့ပြင်းပွင့်တည်ရတဲ့တန်ငယ်ချင်းရဲ့မင်းချီတော်မရဲ့စိတ်မှာတန်ရာဖြစ်ဒီကောင်တို့ရှိုးတွေမှာအရန်ဆိုနေတာကျွန်တော်တို့ရှိုးလောက်တာဒီကောင်မပါကျွန်တော်လည်းအရန်ထီးတယ်အားလုံးကျေးဇူးတင်ပါတယ်ဗျာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်